အီလာတီယန်နီကကျင်းပခဲ့တဲ့ကြားဖြတ်ရွေးကောက်ပွဲမှာဂျန်ကုန်တိုင်းအတွင်းမဲဆန္ဒနဲ့6ခုစလုံးမှာအနိုင်ရခဲ့တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုဂုဏ်ပြုတဲ့ထိမ်းမန်းနေနဲ့ဒေါ်အောင်ဆန်းစုကြည်ရဲ့ဗဟုယုတ်ထုကိုအလူရှင်ရှင်းနေကြီးဦးစိုးမင်းနဲ့ဗဟုပညာရှင်ဦးအောင်မြတ်သူတို့ကပေးအပ်နေတာဖြစ်ပါတယ်အဘိလာချောင်းနေနေ့လယ်2နာရီခွဲကကျင်းပခဲ့တဲ့ဒီပပုယုတ်ထုပေးရပွဲအခမ်းအနားကိုရန်ကုန်တိုင်းတာမွေမြို့နယ်ကရန်ကုန်တိုင်းအောင်နိုင်ရေးကော်မတီရုံးမှကျင်းပပြုလုပ်ခဲ့တာပါ။ဒေါအောင်ဆန်းစုကြည်ပပုယုတ်ထုကိုတော့ဦးနန်းနိုင်ကလက်ခံရယူခဲ့ပြီးရန်ကုန်တိုင်းအောင်နိုင်ရေးကော်မတီကိုသာကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါဗျ။အောင်နိုင်ရေးအဖွဲ့ဝင်ရောဘုံကဲဒီမှာကြည့်ရက်ဒီကော့ပဲအောင်နိုင်တဲ့ပြုတဲ့အားလုံးဖက်ပြီးဟုတ်တော်သူကမဟုတ်တော်သူကဖြေသားသူတွေအားလုံးရဲ့ရလတ်ကိုဂုဏ်ပြုတဲ့အတွက်ကြောင့်များစွာကျေးဇူးတင်ပါတယ်။ကျွန်တော်တို့ခင်ဗျားတို့ပြီးတဲ့ဘုံတွေခံယူပါရဲ့ဒီလိုဒီမှာပြပြတော့ဒေါက်တာဆန်းစုကြည်ရဲ့ YouTube ကိုကျွန်တော်တိုင်းမှာထားခွင့်ရလာတဲ့ခါကျတော့ကျွန်တော်ဘုံတော့ကျွန်တော်တိုင်းရုံးလာတယ် YouTube ရဲ့ခေါင်းဆောင်ရဲ့ပုံရိပ်နဲ့အစီအဝါကိုပုံပုံခံစားနိုင်လို့ဥစားပါတယ်ကျေးဇူးတင်တဲ့ဆောင်တွေကိုဒီဘုပညာရှင်ဦးအောင်မြတ်သူကလည်းဒေါက်တာဆန်းစုကြည်ရဲ့ဗပုယုတ်ထုလုပ်ခဲ့ရတဲ့သူ့ရဲ့ရည်ချက်ကိုလည်းအခုလိုဆိုသွားပါတယ်ပြောမယ်ဆိုတော့ဒီမိုကရေစီဖွဲ့ချုပ်ကိုတော်ကြတာလည်းပါတယ်အမေစုကိုကြီးညိုတာလည်းပါတယ်ပေါ့နော်ကိုကဘာလို့အမှန်ဘာမှလည်းလုံးမပြီးတတ်တော့ကိုတက်တဲ့ပညာနဲ့အမေစုတက်ပုံကပုံလို့သူ့ကိုဘွဲချုပ်ကိုတူမဲဆိုတဲ့ရည်ရွယ်ချက်နဲ့ကိုတက်တဲ့ပညာလေးနဲ့လုပ်ပေးလိုက်တာပေါ့ဒီပပုရုပ်ထုပေးရပွဲကိုတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရန်ကုန်တိုင်းအောင်နိုင်ကော်မတီအဖွဲ့ဝင်တွေတက်ရောက်လာခဲ့ကြပါတယ်ခင်ဗျာအောင်နိုင်ရေးဟုတ်ပါတယ်ဒီမဇာနဲ့ဆောင်ရယ်လို့ဟုတ်ပါတယ်ဒီနေ့အတွက်